ားလုံးပဲမင်္ဂလာပါခင်ဗျာ UK Musty ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအာဆာသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဥရောပချန်ပီယံလိပြိုင်ပွဲကိုတော့လာမယ့် August လထဲမှာကျင်းပဖို့ UEFA ကစီစဉ်ထားပေမဲ့တနိုင်ငံထဲမှာပဲကျင်းပပွဲရှိနေပါတယ်August 29ရက်နေ့တူရကီနိုင်ငံအစ္စတန်ဘူမှာ Final ပွဲကျင်းပဖို့စီစဉ်ထားပေမဲ့လက်ရှိချိန်တွေကတူရကီမှာကူးစက်ရောဂါတွေကြောင့်မတည်ကြပဲဖြစ်နေလို့ Portugal ကလစ်စဘွန်မှာပြောင်းလဲကျင်းပပွဲရှိနေကြောင်းအဆိုတင်သွင်းမှုတွေရှိနေတာပါ UEFA ကတော့သူတို့ရဲ့ပြိုင်ပွဲအတွက်လက်ကျန်ပွဲစဉ်တွေကိုဘလို့ကျင်းပမလဲကစဉ်းစားနေစေဖြစ်ကြောင်းနဲ့အဲ့ဒီကမ်းလှမ်းမှုမှာတော့ quarter final ကနေဘလူပွဲအဆင့်ထိကိုမီနီတော်နမန့်ပုံစံပြိုင်ပွဲအသေးအသစ်ပုံစံနဲ့ Lisbon မြို့မှာပဲကျင်းပဖို့ကမ်းလှမ်းထားတာလည်းဖြစ်ပါတယ်ဥရောပဘောလုံးဖွဲ့ချုပ်ကတော့အဲ့ဒီကမ်းလှမ်းမှုကိုမကြခင်ပြုလုပ်သွားမယ်အစည်းအဝေးပွဲမှာထွက်သွင်းစဉ်းစားသွားမယ်လို့ဆိုခဲ့ပေမဲ့ဥရောပပြိုင်ပွဲကြီးကိုတော့ဘလို့ပုံစံကျင်းပမလဲကမသေးကြပဲရှိနေသေးကြောင်းသိရပါတယ်PSG အသင်းကလည်းအသင်းရဲ့အဓိကတိုက်စစ်မှု Edinson Cavani ကိုနွေရာသီမှာလက်လွတ်ဆုံးရှုံးရပွဲရှိနေခြင်းကစားမကိုယ်တိုင်ကတော့ Spain La Liga ကိုပြောင်းဖို့ပြင်ဆင်နေပြီဖြစ်ပါတယ် Uruguay တိုက်စစ်မှုကြီးကရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးပြီဖြစ်လို့ La Liga Club Atletico Madrid ကိုပြောင်းဖို့ချိုးပန်းနေတယ်လို့ပြင်သစ်မီဒီယာတွေမှာဖော်ပြထားသလို Atletico Madrid ကလည်း Cavani ကိုပြီးခဲ့တဲ့ဆောင်းရသီလုံးကခေါ်ယူဖို့ချိုးပန်းခဲ့တာလည်းဖြစ်ပါတယ် Cavani ကိုယ်တိုင်က Spain La Liga မှာကစားကျင်တယ်လို့ဆိုခဲ့ပေမဲ့သူ့ကို Newကာဆယ်တင်ကလည်းစိတ်ဝင်စားနေတာပါ PSG တင်ကတော့ကွင်းလေကစားမတယောက်ကိုတော့ပြန်လဲခေါ်ယူဖို့ချိုးပန်းနေတယ်လို့ဆိုပါတယ်လက်ရှိမှာတော့ Manchester United ရဲ့ကွင်းလေလူဖောပေါ့ပါနဲ့အခြားကစားမတွေကိုစိတ်ဝင်စားနေပေမဲ့သူတို့ရဲ့အဓိကပြစ်မှတ်ဖြစ်လာပွဲရှိသူက Lazio ရဲ့ကွင်းလေလူ Milan Kovic Savic ပဲဖြစ်ပြီးအဲ့ဒီကစားမကိုယူရိုတန်း60နဲ့ကန်လန်ခဲ့တာပါ Lazio တင်ကတော့သူတို့ရဲ့ကွင်းလေကစားမကိုယူရိုတန်း80ရာမှရောင်းချမယ်ဆိုပြီး PSG ရဲ့ကန်လန်မှုကိုညှင်းဆန်ပယ်ချခဲ့ပူပါတယ်ဂျာမန်ထိပ်သီးကလပ် RB Leipzig ကလည်း Manchester City ရဲ့နောက်ခံလူ Angelino ကိုခေါ်ယူနိုင်ဖို့အဆင်မပြေဖြစ်တာကြောင့် Spain လူငယ်ကစားမကတော့ Man City ကိုပြန်ရဖို့ရှိနေပါတယ်23နှစ်အရွယ်ရှိတဲ့ Spain ပဲနောက်ခံလူကစားမကိုတော့ပြီးခဲ့တဲ့ဇန်နဝါရီကာလမှာ Leipzig ကိုပြောင်းခဲ့တာဖြစ်ပြီး Bundesliga မှာဆက်ကစားဖို့ချိုးပန်းနေတာပါဒါပေမဲ့ Manchester City ဘက်ကသူတို့ရဲ့ Spain နောက်ခံလူအတွက်အနည်းဆုံး Euro 25တန်းပေးရမယ်လို့တောင်းဆိုထားကြကြောင့် Leipzig ဘက်ကပေးချေနိုင်စွမ်းမရှိလို့ Angelino ကိုလက်လွတ်မှာဖြစ်ပြီးအပီးသက်စာချုပ်ချုပ်ဆိုမှာမဟုတ်ဘူးလို့ဆိုခဲ့တာပါတခါနာပိုလီအသင်းကလည်းသူတို့ရဲ့နောက်ခံလူခူလီပါလေကိုရီယာသီဈေးကွက်အတွင်းမှာရှော့ဈေးနဲ့လုံးဝရောင်းချသွားမှာမဟုတ်ဘူးလို့ဆိုပါတယ်လာမယ့်လအတွင်းမှာတော့29နှစ်ပြည့်တော့မဲ့ဆနီဂေါနောက်ခံလူကတော့ Manchester United, Manchester City, PSG နဲ့ Chelsea တွေအပြင် Liverpool အသင်းတွေကလည်းခေါ်ယူဖို့ချိုးပန်းနေတာပါနာပိုလီကတော့တကယ်လို့သူတို့ရဲ့နောက်ခံလူကိုရောင်းထုတ်ပါကအနည်းဆုံးပေါင်တန်း100ဈေးရမှသာရောင်းချဖို့စဉ်းစားသွားမယ်လို့ဆိုပါတယ်ခူလီပါလေကတော့လက်ရှိ City ရဲ့အကောင်းဆုံးနောက်ခံလူဖြစ်သတ်မှတ်ခံထားရသူဖြစ်ပြီးသူ့ရဲ့စာချုပ်တန်တန်းကနှစ်နှစ်ကျော်အထိကျန်ရှိနေသေးတာလည်းဖြစ်ပါတယ်ဂျူဗန်တက်စ်ကတိုက်စစ်မှုဖော်လို့ဒီပါလာကတော့သူ့အနေနဲ့ကွင်းလင်ကစားမဖော်ဖော်ပါကိုကလပ်သင်းကိုပြောင်းရွှေ့ဖို့နဲ့ဂျူဗန်တက်စ်အနေနဲ့ပြင်သစ်ကစားမကိုပြန်လဲခေါ်ယူပေးဖို့တောင်းဆိုလိုက်ပါတယ်ဒီပါလာကဖော်ပါကိုကြိုက်နှစ်သက်သူဖြစ်ပြီးကလပ်သင်းရဲ့ကွင်းလယ်ပိုင်းကိုသူ့လိုထိတ်တန့်အဆင့်ရှိတဲ့ကစားမမျိုးနဲ့အစားထိုးခေါ်ယူအားဖြည့်သင့်တယ်လို့ကလပ်သင်းကိုတိုက်တွန်းပြောကြားခဲ့တာပါဖော်ပါကတော့ Manchester United ကထွက်ခွာဖို့တင်းနေများစွာထွက်နေပေမဲ့ဂျူဗန်တက်စ်အနေနဲ့လောက်ခလာစာမြင်မာတဲ့ဖော်ပါကိုခေါ်ယူဖို့ကအခက်အခဲတွေနဲ့ရင်ဆိုင်နေရတာပါ United ရဲ့နောက်ခံလူ Eric Bailly ကိုတော့သူ့ရဲ့ club home Villarreal ကပြန်လဲခေါ်ယူဖို့ချိုးပန်းနေပါတယ်26နှစ်အရွယ်ရှိတဲ့ Ivory Coast နောက်ခံလူကတော့2016ခုနှစ်တုန်းကပေါင် 35 တန်းနဲ့ပြောင်းရွှေ့လာခဲ့တာဖြစ်ပြီး Old Trafford မှာဒဏ်ရာပြဿနာတွေနဲ့ရုန်းကန်နေရတာပါ Villarreal အသင်းကတော့ဒီနေ့ရသည်မှာ Manchester United နဲ့၅ပွဲသာပါဝင်ကစားခွင့်ရတဲ့သူကိုပေါင်တန်း30လောက်နဲ့ပြန်လည်လိုချင်နေတာဖြစ်ပြီး Manchester United ကတော့ Eric Bailly ရဲ့အနာဂတ်ကိုစဉ်းစားသွားဦးမယ်လို့ဆိုပါတယ်Manchester City တင်းကတော့ Leicester ရဲ့နောက်ခံလူ Soyuncu ကိုခေါ်ယူဖို့ထပ်မံကြိုးပမ်းလာပါတယ်အသက်24နှစ်အရွယ်ရှိတဲ့ Turkey လက်ရွေးစင်နောက်ခံလူကိုတော့ City ဘက်ကပြီးခဲ့တဲ့စောင်းရာသီတုန်းကကြိုးပမ်းခဲ့ပေမဲ့အောင်မြင်မှုမရရှိခဲ့တာပါ Leicester တင်းကတော့သူတို့ရဲ့နောက်ခံလူကိုတတ်တန်းတိုးဖို့ကြိုးပမ်းနေပေမဲ့ Manchester City ဘက်ကပေါင်တန်း90နဲ့ခေါ်ယူဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်တခါ Tottenham Hotspur တင်းကလည်းလာမယ့်တောက်ချန်နေ့မှာ Norway City နဲ့နောက်ဆုံးခြေစမ်းပွဲကစားမယ်လို့ဆိုပါတယ် Spurs ရဲ့နီးပြ Jose Mourinho ကတော့ပရီးမီးယားလိပွဲစဉ်တွေပြန်စားတဲ့အခါ Manchester United နဲ့ကစားဖို့ရှိတာကြောင့်သူ့ရဲ့အသင်းကိုအကောင်းဆုံးပြင်ဆင်လေ့ကျင့်နေတာဖြစ်ပြီး
ယူနိုက်တက်နဲ့ပွဲတွဲအသင့်ဖြစ်နေပြီလို့ဆိုခဲ့တာပါစပါနီပြဂျိုဆေမွန်ယွန်ကတော့ပြန်ကစားမဲ့ယူနိုက်တက်နဲ့ပွဲကိုသူတို့အနေနဲ့အကောင်းဆုံးပြင်ဆင်ထားကြောင်းနဲ့တေချာပေါက်၃မှတ်ရအောင်ကြိုးစားသွားမှာဖြစ်ကြောင်းသူတို့အသင်းနေနဲ့လက်ချံပွဲစဉ်တိုင်းကိုနိုင်ယူနိုင်စွမ်းရှိတယ်လို့ပြိုင်ဘက်အသင်းတွေကိုသတိပေးပြောကြားလိုက်တာလည်းဖြစ်ပါတယ်လီဗာပူးအသင်းရဲ့ပိုင်ရှင်တွေကတော့အဗာတန်နဲ့ကစားမဲ့မာဆေးဆိုင်ဒါဘီပွဲကိုဝင်ရောက်ကြည့်ရှုခွင့်ရမှာမဟုတ်ဘူးလို့သိရပါတယ်ဗြိတိန်နိုင်ငံတွင်နိုင်ငံရခြားကပြန်လာသူတွေရဲ့စီမင်းစည်းကမ်းတွေကိုချမှတ်ထားတာကြောင့်ဇွန်လ၈ရက်နေ့နောက်ပိုင်းပြန်လာခဲ့သူတွေအလုံးဗြိတိန်နိုင်ငံတွင်မှာကွာရန်တင်း၁၄ရက်ဝင်ရမှာဖြစ်လို့အဲ့ဒီစီမင်းရာလီဗာပူးအသင်းပိုင်ရှင်တွေအနေနဲ့အဗာတန်နဲ့ပွဲကိုလာရောက်ကြည့်ရှုပါကနေမှာပဲကြည့်ရှုရပွဲရှိနေတာပါလက်စတာစီးတီးတင်းကလည်းနောက်ခံလူဟာရီမကွိုင်းယောက်ကိုမန်ချက်စတာယူနိုက်တက်ကိုရောင်းချခဲ့တဲ့ပုံစံတိုင်းဘန်ချေဝဲကိုရောင်းထုတ်ဖို့ပြင်ဆင်နေပါတယ်။လက်ရှိမှာတော့လက်စတာဘက်ကသူတို့ရဲ့နောက်ခံလူကိုလွယ်လွယ်ကူကူနဲ့ရောင်းချမှာမဟုတ်လို့ဟာရီမကွိုင်းယောက်ကိုရောင်းချခဲ့တဲ့နီးစနစ်ကိုသုံးသွားမှာဖြစ်ပြီးချေဝဲကိုတော့စန်ချိန်တင်ပြောင်းရွှေ့ခြင်းမျိုးအလိုရှိနေတာပါ။ဘန်ချေဝဲကိုမန်ချက်စတာစီးတီးနဲ့ချဲစီးတင်းတွေကအလိုရှိနေပေမဲ့လက်စတာစီးတီးကတော့ဟာရီမကွိုင်းယောက်ကိုရောင်းခဲ့တဲ့ပေါင်တန်း80ထက်ပိုပြီးလိုရှိနေတာလည်းဖြစ်ပါတယ်။အာဆန်ရဲ့ကွင်းလိုက်သားမှာဒန်နီစပါယောကတော့ရာဒီကုံမှာရီယဲကိုပြန်မယ်လို့ဆိုထားပေမဲ့စိတ်ပြောင်းလာခဲ့ပြီးနောက်ညောင်းလန်ဒန်ကလပ်မှာဆက်နေပွဲရှိတယ်လို့ဖွင့်ဟပြောဆိုလာပါတယ်ရီယဲကွင်းလိုက်သားမှာကတော့လာမယ့်2020ခုနှစ်မှာတော့စပိန်လက်ရွေးစင်အသင်းနဲ့ယူရိုပြိုင်ပွဲအပြင်အိုလံပစ်ပြိုင်ပွဲတွေကိုပါဝင်ရောက်ပါဝင်ရှင်ပြိုင်ကျင်တာကြောင့်ပုံမှန်ကစားကွင်းရနိုင်မဲ့အသင်းမျိုးကသာဆက်ကစားကျင်တယ်လို့ဆိုခဲ့တာပါလက်ရှိမှာတော့သူ့အနေနဲ့ရီယဲမက်ဒရစ်ကိုပြန်ခဲ့ပါကပုံမှန်ကစားကွင်းရနိုင်မှုကခက်ခဲနိုင်တာကြောင့်အာဆင်နယ်ပါဆက်နေပွဲရှိကြောင်းဖွင့်ဟပြောဆိုလာတာလည်းဖြစ်ပါတယ်အာဆင်နယ်ရဲ့ကွင်းလင်ကစားမမိုဟာမက်အန်နီနီကိုတော့ဂရိကလပ်အိုလံပီယာကအသင်းကခေါ်ယူဖို့ကြိုးပမ်းလာပါတယ်လက်ရှိမှာတော့အန်နီနီဟာတူရကီကဘက်ရှစ်တဲ့အသင်းကိုအငှားသွားရောက်ကစားနေတာဖြစ်ပြီးတူရကီလိမာပဲကစားမပွားကုံဆုံးဖို့ပြင်ဆင်နေသူပါဘက်ရှစ်တဲ့အသင်းကသူ့ကိုအပိသက်ခေါ်ယူဖို့ကြိုးပမ်းနေချိန်အိုလံပီယာကအသင်းကလည်းအန်နီနီကိုခေါ်ယူချင်တာကြောင့်သူတို့နှစ်သင်းကအာဆနယ်ရဲ့ကွင်းလယ်ကစားမကိုအပြိုင်လူရပွဲရှိနေတာပါအာဆနယ်ရဲ့ကွင်းလေကစားမမစ်ခတာရီယန်အပါအဝင်မန်ချက်စတာယူနိုက်တက်ရဲ့နောက်ခံလူစမောလင်းနဲ့ချယ်ဆီရဲ့တောင်ပံကစားမဖက်ဒရိုရိုကိုတော့ရိုမာဘက်ကအရခေါ်ယူနိုင်တော့မယ်လို့ဆိုပါတယ်ရိုမာကတော့အာဆနယ်ကခေါ်ယူထားတဲ့မစ်ခတာရီယန်ကိုယူရို18တန်းယူနိုက်တက်ကစမောလင်းကို16တန်းနဲ့ဖက်ဒရိုကိုအလွတ်ပြောင်းရွှေ့ခြင်းနဲ့နွေရာသီမှာခေါ်ယူနိုင်တော့မယ်လို့အာကစားဒရိုက်တာဖြစ်သူကဆိုခဲ့တာပါရိုမာအနေနဲ့ပြောင်းရွှေ့ခြင်းတွေများစွာကိုသုံးနိုင်မှာမဟုတ်ပေမဲ့ဝိုင်းရင်ကစားမတွေ၃ယောက်ကိုတော့နာမည်ရသည့် CDA ပြိုင်ပွဲအတွက်ပြန်လည်စိန်ခေါ်နိုင်ဖို့အားပြည့်တာလည်းဖြစ်တယ်လို့ဆိုခဲ့တာပါတခါနယူကာဆယ်နဲ့အင်္ဂလန်လက်ရွေးစင်ရဲ့တိုက်စင်မူဟောင်းကြီးအလန်ရှီယာကတော့တီမိုဗာနာနဲ့ဟာကန်ဇီယာတို့ကိုခေါ်ယူလိုက်တဲ့ချယ်ဆီရဲ့လုပ်ရက်ကမှန်ကန်ခဲ့ပြီးနောက်ချယ်ဆီအနေနဲ့နောက်ထပ်ထိပ်တန်းအဆင့်ရှိတဲ့ကစားမတွေကိုခေါ်ယူအောင်မယ်လို့သူ့အနေနဲ့ယုံကြည်ကြောင်းဆိုခဲ့ပါတယ်လက်ရှိမှာတော့အလန်ရှီယာကချယ်ဆီအနေနဲ့ချန်ပီယံစုကိုပြစ်မှတ်ထားဖို့အခွင့်အရေးရဖို့ကြိုးပမ်းနေပြီးထိပ်တန်းအဆင့်ရှိတဲ့ကစားမတွေကိုအားပြစ်နေတာအားရပွဲရှိတာပါလက်ရှိနေသားရလဲချယ်ဆီကနောက်ထပ်ကစားမတွေကိုခေါ်ယူနိုင်ပွဲရှိနေတာကြောင့်လာမယ့်ရာသီမှာတော့မန်ချက်စတာစီးတီးနဲ့ဘာဘူးကိုဒီကစိန်ခေါ်လာနိုင်ပွဲရှိတဲ့အသင်းလိုရှီယွာကသုံးသက်ခဲ့တာပါချယ်ဆီအသင်းကတော့လိုက်ဇက်ကခေါ်ယူထားတဲ့တိုက်စစ်မှုတီမိုဗာနာရဲ့အပြောင်းရွှေ့ကိုလာမယ့်တစ်ပတ်အတွင်းမှာပဲအပြီးသက်ကြေညာပွဲရှိနေကြောင်းဗြိတိန်မီဒီယာတွေမှာထုတ်ပြန်ကြေညာထားတာလည်းဖြစ်ပါတယ်လီဗာပူးရဲ့ကွင်းလယ်ကစားမအဒန်လာလာနာကတော့လက်စတာစီးတီးကိုပြောင်းဖို့သဘောတူညီမှုရခဲ့ပြီဖြစ်ပါတယ်ဒီနေ့ရာသီကုန်မှာစာချုပ်တက်တန်းကုံဆုံးတော့မဲ့အင်္ဂလန်ကွင်းလယ်ကစားမကိုလီဗာပူးဘက်ကစာချုပ်သစ်ချုပ်ဆိုလိုခြင်းမရှိတာကြောင့်အလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပြုတာပါလက်စတာရဲ့နီးပြဘရန်ဒန်ရော်ဂျာကတော့လီဗာပူးကစားမဟောင်းလာလာနာကိုအသင်းမှခေါ်ယူဖို့ဆွေးနွေးခဲ့တာဖြစ်ကြောင်းနဲ့အင်္ဂလန်ကွင်းလယ်ကစားမကမကြခင်အချိန်တွင်းမှာလက်စတာရဲ့ကစားမဖြစ်ဖို့အတီးပြုထုတ်ပြန်ကြေညာဖို့ရှိနေပြီဖြစ်ပါတယ်ဘာဆိုနာသင်းရဲ့နီးပြခီကေစတီယန်ကတော့လာမယ့်ကြားရက်တွင်းမှာကစားတော့မဲ့လာလီဂါပွဲစဉ်မှာအသင်းကောင်းဆောင်မက်ဆီရဲ့ဒဏ်ရာကပြန်လည်တက်တာလာပြီဖြစ်လို့အဲ့ဒီပွဲစဉ်ကိုတေချာပေါက်ပါဝင်ကစားဖို့အခွင့်အရေးရှိနေပြီလို့ဆိုပါတယ်မက်ဆီဟာလေးကျင့်ခွဲမှာသူ့ရဲ့ဒဏ်ရာရရှိခဲ့တာဖြစ်ပြီးသူတဲ့လေးကျင့်နေရင်ကမကြမီအချိန်တွင်ကလပ်သင်းနဲ့အတူပြန်လည်လေးကျင့်တော့မယ်လို့ဆိုခဲ့တာပါလက်ရှိမှာတော့ဘာဆိုနာကလူးဝစ်ဆွာရက်စ်နဲ့မက်ဆီတို့အပြင်အဓိကကစားမတွေအားလုံးပြန်ကစားနိုင်တော့မှာဖြစ်ပေမဲ့တောင်ပံကစားမဥစ်မန်နေဒမ်ဘေးလီကတော့ဒဏ်ရာကြောင့်လက်ကျန်ပွဲစဉ်တွေကိုလွဲချော်ရမယ်လို့ခီကေစတီယန်ကအတီးပြုကြေညာခဲ့တာလည်းဖြစ်ပါတယ်ဒါရီကတော့စိတ်ဝင်စားစရာနောက်ဆုံးရအောင်စားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအောင်စားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါပြ